ဆရာမင်္ဂလာပါမင်္ဂလာပါတာကူတာပြုံးလေးမှာနေတော့နေခါရတယ်ကျန်လာတာကိုပရိသတ်ကြီးအားရကြပါဆရာကြီးနာမည်ဘယ်လိုခေါ်ပါလဲတာနာမည်မောင်ကြီးပါတာကူဘာပြိုင်ပါလဲတာ PSY ရဲ့ Overgun ဆိုင်ပြိုင်ပါပါအဲ့ဒါဆိုမြန်မာလိုရတော့ပါလာလာမြန်မာပါလာအဲဟုတ်ပြီ Upper Ghana style โอเคကြည့်မယ်ပိတ်တယ်ကြီးလဲကားလို့ရပါလား Upper Ghana style Ghana styleGangnam Style Gangnam Style Op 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 Gangnam Style Gangnam Style Op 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 Gangnam Style Hey sexy lady Op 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 Gangnam Style Hey sexy lady Op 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 Beating no could we and I don't know baby baby not no more drunk I don't know Beating no could we and I don't know baby baby not no more drunk I don't know what I'm saying Oppa Gangnam Style Yeah Tata Leo comment လေးတွေပေးကြပါဦးဝူကြည်လေးကိုစစ်စရာလေးမျက်နှာအမွေရပါပါတာတော့အတိတ်ပဲပါသိနေတယ်လို့ပဲကာကျော်ကောက်ွက်တွေကတော့မပြောနဲ့တော့ကဲ voting လေးတွေပြင်ကြပါအောင်ကျွန်တော်စားပြရဦးရိုးစိတ်ထဲမှာဘာရှိရဲဆိုတာနောက်ကပြိတ္တကြီးသိတယ်တလားမမို yes ပြပါလေအဲ၃ရောင်လုံးရွေးတဲ့အတိုင်းပဲနော်အားကူလေအပန်းမှတစ်ချက်တည်းနော်အပန်းလည်းတစ်ချက်ပဲကြာသွားတာလဲတစ်ချက်မှကြောင်သွားတာဟသွားတာတကယ်တစ်ချက်မှမဟုတ်ဘူးကျွန်တော်အခုဒီကြီးကြီးကြကြလေးဖြစ်သွားဘူးဘယ်သူမှမလုပ်တဲ့နင်းကြပုံစံလေးနဲ့ကျွန်တော်ကြကြနေတာညာညာလာဝေစားစင်မိုးအောင်တကယ်ကိုလောလောဆယ်စိတ်ထဲမှာအရန်ကိုစိတ်ဝင်စားဖို့ကောင်းနေပါဒီတော့ပရိသတ်များခင်ဗျာသူ့ရဲ့ looking for harmony ကျွန်တော်အားလုံးလိုကြည့်တာနော
တော်လိုက်တဲ့တိုင်အကုန်လုံး12မျိုးချင်းတော့တုတ်သွားသလိုပဲရိုမန်ဆယ်ပါလဲအကလည်းအမျိုးစုံနန်ချက်ကူလည်းပါသေးတယ်။ตาမျက်နှာလေးချွတ်ပြပါလားချွတ်ဘူးလားမရဘူးလားဟဲ့ตาမျက်လုံးနာတယ်နည်းနည်းခံစားကြည့်ချင်လို့မျက်နှာလေးကိုဟဲ့မနာချီတာချွတ်ဘူးကဲကိုတီဖိုင်နယ်ဖြေလို့ချင်တယ်အလောက်ကစီနေကိုတရားမျက်နှာလည်းမပြစကားလည်းမပြောကျွေးတယ်လမ်းတွင်ခေါ်နော်ပြီလားရွေးပါလေခင်ဗျာ yes ပါသူကမျက်နှာမပြာလို့သူမျက်နှာမမြင်ရတဲ့အတွက်ညလုံးလေးနဲ့ချစ်လိုက်ပါ yes ဒီမှာချုပ်ပြချင်သေးလားချုပ်ပြချင်ဦးလားအပေါ်တော့စကားအပေါ်တော့ရှိသေးလား Okay တော့ရှိနေတော့အရှိသေးလားမင်္ဂလာပါဗျမင်္ဂလာပါခင်ဗျအော်ကိုစောကြီးတို့နာမည်ဘယ်လိုခေါ်ပါသလဲ Cultural Boy Generation ပါခင်ဗျ Cultural Boy Boy Generation ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်က cost talent ဒီကံပွဲရှိနေတူရတော့ကျွန်တော်တို့ပြိုင်နေဦးမှာဟုတ်ပါပြီကဲအော် talent show ဆိုတော့ talent ထူးထူးခြားခြား talent တွေပါလာမယ်လို့ထင်ပါတယ်စိတ်ဝင်စားတယ်ကြည့်မယ်ဗျဟုတ်ကဲ့ခင်ဗျဟွာThank you.
ကျွန်တော်တို့မြန်မာအကနဲ့ပေါ့နော်နောက်တိုင်းဒီဂီတာတွေလည်းပါပြီးတော့ထူးခြားစမ်းသက်တာတီထွင်တာတွေလည်းတွေ့ရတယ်မျိုးမျိုးသောကြည့်ဘူးတဲ့ဟာတွေနဲ့မတူတဲ့စမ်းသက်မှုတွေကျွန်တော်တို့လိုချင်တာအဲ့ဒါဗျနော်ဟုတ်ကဲ့ပါဗိုတင်လေးတွေနောက်တောင်ကြည့်အောင်မမို့ကိုယူစွာဖြစ်ကို yes ကိုယူပြောစရာမရှိပါဘူး yes ပါไล่ไล่เลเลโอ้ย้วยเชิญไล่ไปเลยครับเดี๋ยวมาครับโตมากรู้เลยอ่ะอัญญาแค่เลยกดดีโหวตติ้งโดไปบ่าว